ျမတို့ရှန်ကုန်မီဒီယာကနေနိုင်ငံတကာသတင်းဖြစ်တဲ့ရုရှားရဲ့ပိုင်ဆိုင်မှုများကိုသိယူတဲ့ဥပဒေအားယူကရိန်းသမ္မတလက်မှတ်ရေးထိုးတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ယူကရိန်းနိုင်ငံတွင်ရုရှားပိုင်ဆိုင်သောအုပ်စားပစ္စည်းများအားသိယူခွင့်ပြုသောဥပဒေတစ်ရပ်ကိုယူကရိန်းသမ္မတဗလော်ဒီမာဆဲလက်စကီကလက်မှတ်ရေးထိုးလိုက်ကြောင်းယူကရိန်းလွှတ်တော်ကမတ်လ10ရက်တွင်ပြုလုပ်သောသတင်းစာရှင်းလင်းပွဲတွင်ပြောကြားခဲ့ပါတယ်။အဆိုပါဥပဒေတွင်ရုရှားနိုင်ငံဒါမှမဟုတ်ရုရှားနိုင်ငံသားများပိုင်ဆိုင်တဲ့အုပ်စားပစ္စည်းပိုင်ဆိုင်မှုများအားယူကရိန်းအာဏာပိုင်များမှရော်ကျေးတစုံတရာပေးရရန်မလိုပဲတည်ယူနိုင်ကြောင်းပြဋ္ဌာန်းထားပါတယ်။၎င်းဥပဒေအားမတ်လ3ရက်တွင်ယူကရိန်းလွှတ်တော်ကအတည်ပြုခဲ့ခြင်းဖြစ်ပါတယ်။ရုရှားနိုင်ငံအနေနဲ့ယူကရိန်းအပေါ်အထူးစစ်ဆင်ရေးတရက်ကိုဖေဖော်ဝါရီ24ရက်ကစတင်ခဲ့ပါတယ်။နှစ်နိုင်ငံကိုယ်စားလှယ်အဖွဲ့များဟာဘီလာရုစ်နိုင်ငံတွင်ဆွေးနွေးညှိနှိုင်းမှုတုံ့ပြန်ပြုလုပ်ခဲ့ကြကြောင်းနဲ့နှစ်နိုင်ငံနိုင်ငံသားရင်းဝင်ကြီးများကလည်းပဋိပက္ခကိုအပြေရှာရန်တူရကီနိုင်ငံတွင်တွေ့ဆုံခဲ့ကြတော့လဲညှိနှိုင်းဆွေးနွေးမှုများမှာတိတာထင်ရှားသောရလတ်မရခဲ့ပဲအဆုံးသတ်ခဲ့ကြောင်းစင်ဝါကဖော်ပြထားပါရဲ့ရှင်။